chapter 7 အနေနဲ့ဆရာတို့က probability ဖြစ်တန်စွမ်းအကြောင်းဆရာတို့လေ့လာမှာဖြစ်ပါတယ်ပရမတ်ချက်အနေနဲ့ကတော့ probability as a general consensus can be defined as the chain of an event occurring probability ဖြစ်တန်စွမ်း as a general consensus ယူရအယူအဆအနေနဲ့ probability ဖြစ်တန်စွမ်းဆရာတို့ဘယ်လိုအသေးပဲသတ်မှတ်လို့ရမလဲဆိုရင် the chance of an event occurring ဖြစ်ပေါ်တဲ့ဖြစ်ရရဲ့အခွင့်အရေးလို့ဆရာတို့အသေးပဲသတ်မှတ်လို့ရမှာဖြစ်ပါတယ် many people are familiar with probability လူများစုကဆရာတို့ဒီဖြစ်တန်စွာနဲ့ရင်းနှီးမှုရှိကြတာဖြစ်ပါတယ်ဘယ်နေရာတွေမှာရင်းနှီးမှုရှိကြတယ်လဲဆိုရင်တော့ from observation of playing games of chance အခွင့်အရေးတွေနဲ့ပတ်သက်တဲ့ game တွေကိုကစားတယ်ဥပမာပြောလို့ရှိရင်တော့ cut game ဆိုတော့ဆရာတို့ကပ်ပြားနဲ့ကစားရတယ်။တနည်းပြောရင်ဖဲကစားတာလို့ပြီးရင် slot machines or lottery ထီတွေထိုးတာလို့ပြီးလို့ရှိရင်ဆရာတို့ slot machine ဆိုတာအကြွေစေးဆက်တွေကစားတာလို့နော်။ဒါတွေကဆရာတို့လူသားတွေနဲ့ရင်းနှီးမှုရှိတဲ့ဒီဖြစ်တဲ့ဇာတ်နဲ့ပတ်သက်တဲ့အရာတွေပဲဖြစ်ပါတယ်။In addition to being used in games of chance, ဒီအခွင့်အရေးတွေနဲ့ပတ်သက်တဲ့ဂိမ်းကစားတာတွေအပြင်ဆရာတို့ဘာတွေလဲသိရမလဲဆိုရင်တော့ probability theory ဒီဖြစ်တဲ့ဇာတ်နဲ့ပတ်သက်တဲ့ theory တွေကိုဆရာတို့ issue in the field or ဆရာတို့ဘယ်နယ်ပယ်တွေမှာအသုံးပြုတယ်လဲဆိုတော့ insurance အာမခံလုပ်ငန်းတွေ investment ရင်းနှီးမြှုပ်နှံမှုလုပ်ငန်းတွေ weather forecasting ဆိုတာကရာသီဥတုကြိုတင်ခန့်မှန်းခြင်းအနေနဲ့တခြားသောနယ်ပယ်များတွေမှာဆရာတို့ဒီဖြစ်တန်ဆန်နဲ့ပတ်သက်တဲ့ theory တွေကိုဆရာတို့အသုံးပြုကြတာပဲဖြစ်ပါတယ်။ Blaise Pascal နဲ့ Pierre de Fermat တို့ကဒီ probability theory ဆိုတဲ့ဖြစ်တန်ဆန် theory ရဲ့အခြေခံကိုအမြင်ချခဲ့ကြတာပဲဖြစ်ပါတယ်။ခေါင်းစဉ် 7.1 မှာတော့ calculating probability ဖြစ်တန်စွမ်းတက်ချက်ချင်းဆိုတဲ့အကြောင်းလေ့လာပါမယ် In this chapter ဒီသင်ခန်းစာမှာတော့ we are concerned with experiments ဆရာတို့ဆက်ဆက်ပြီးတော့စဉ်းစားမယ်လက်တွေ့ဆန်တဲ့ချက်တွေကတော့ such as ဥပမာအပြည့်တိုးစီးနှစ်ကွိုင်းသင်္ကားပြားတစ်ခုကိုတောက်ခြင်း rolling a die အစားတော့တစ်လုံးလိမ့်ခြင်းဒါမှမဟုတ် drawing a board from a bat and so on အဲ့တလုံးကနေပြီးတော့ဘောလုံးတစ်လုံးကိုဆွဲယူခြင်း၌ခြင်းဆိုတဲ့ဒီ experiment လက်တွေ့ဆန်သက်ချက်တွေနဲ့ပတ်သက်ပြီးတော့ဆရာတို့သင်ကြားမှာဖြစ်ပါတယ် These experiments ဒီလက်တွေ့ဆန်သက်ချက်တွေကို assess to be ဆရာတို့ပြောဆိုကြမယ်ဘယ်လိုသတ်မှတ်လဲဆို random experiment ကံကြရာပြုလုပ်တဲ့လက်တွေ့ဆန်သက်ချက်ဒါမှမဟုတ်လဲ chance experiment ရွေးချယ်ဖို့အခွင့်အရေးရှိတဲ့လက်တွေ့ဆန်သက်ချက်ဖြစ်ဆရာတို့ကဒီပြောဆိုကြတာဖြစ်ပါတယ်ဒါကြောင့်မို့ဆရာတို့ဒါကို we are simplifying call them ဆရာတို့ဒါကိုအယိုးရှင်းဆုံးဒီ experiment တွေကိုဆရာတို့ကဘယ်လိုခေါ်လိုက်တယ်လဲဆိုရင်တော့ random experiments or chance experiment လို့ဆရာတို့အလွယ်ကူဆုံးခေါ်လိုက်ပါတယ်ဒီဆရာတို့ဒီအပေါ်လောက်ခဲ့တဲ့ဒီ experiment တွေရဲ့ရလက်ကိုဆရာတို့ exact တိတိကျကျကြိုပြီးတော့ဆရာတို့ဘာဖြစ်လဲမခန့်မှန်းနိုင်တာမို့လို့ဆရာတို့ဒါကို random experiments ဒါမှမဟုတ် chance experiment လို့ခေါ်ဆိုတာပဲဖြစ်ပါတယ် A single specific result of an experiment is called an outcome. Outcome ဆိုတဲ့စကလုံးရဲ့အသေးပေရတော့ဆရာတို့ရလက်ဖြစ်ပါတယ်။အဲရလက်တစ်ခုဆိုတာဘာလဲဆိုတော့ a single specific result. ဒီ experiment လက်သေးဆန်သက်ချက်တစ်ခုရဲ့တစ်ခုတည်းသောတိကျသောရလက်။ဒါကိုဆရာတို့ဘာလို့ခေါ်လဲ an outcome လို့ခေါ်ပါတယ်။နောက်တစ်ခါဒီလက်သေးဆန်းချက်တစ်ခုရဲ့ဖြစ်နိုင်တဲ့အောက်ကန်ရလက်အားလုံးရဲ့အစုအကြောင်းဆရာတို့ဘာလို့ခေါ်လို့ဆိုရင် simple space လို့ခေါ်ပါတယ်အဲ့တော့ simple space ဆိုတာ the set of all possible outcomes လို့ဆရာတို့သိရမှာဖြစ်တယ်နောက်တစ်ခါ event ဆိုတာကြတော့ is a subset of a simple space ဒီအပေါ်ဆရာတို့ပြောတဲ့ simple space ရဲ့ subset အစုပိုင်းလို့ဆရာတို့သိရမှာဖြစ်ပါဥပမာဆရာတို့ပထမဆုံးအနေနဲ့တိုးစင်းနှစ်ကွိုင်းဒင်္ဂါပြာ
တခုကိုတောက်ကျင်ဆိုတဲ့ experiment လက်သွေးစံတစ်ချက်တခုမှဆိုရင်ဆရာတို့ there are two possible outcomes ဖြစ်နိုင်တဲ့ဖြစ်ရဖြစ်နိုင်တဲ့ရလက်နှစ်ခုရမှာဖြစ်ပါတယ်အဲ့ဒီရလက်နှစ်ခုကတော့ hat and day ဖြစ်ပြီးတော့ဒါကိုဆရာတို့က which will be denoted by h capital letter h and capital letter d respectively အဲ့တော့တင်ကြပ်ပြတခုတောက်ရစီမှာဆိုဆရာတို့ hat နဲ့ day ရမယ်ဒါကိုဆရာအတူကအပြည့် hat ကို h လို့သတ်မှတ်ပြီးတော့ဒီကိုကြတော့တီအကြီးဆိုပြီးဆရာတော့အတီးတီးတတ်မှတ်ပါဖြစ်ပါတယ်ဒီမှာဆိုရင်ဆရာတော့သူရဲ့ two possible outcome ဒါသူရဲ့ simple space ဖြစ်တယ်ဒါကိုဆရာတော့ရေးလို့ရှိရင် the set of all possible outcome လို့တွန့်ငွေထဲမှာ set ပုံစံလေး h comma t ကိုရေးထားတယ်ဒီမှာသူရဲ့ event ဖြစ်နိုင်တဲ့ဒီ event တွေကိုဆရာတော့ယူတဲ့အခါမှာ event ကဒီ simple space ရဲ့ subset အစုပိုင်းနေဖြစ်တဲ့အတွက်ကြောင့်ဒီမှာဆရာတို့အစုဝင်အရေးတွက်နှစ်ခုရှိတာမို့လို့ဆရာတို့ဒီမှာအစုပိုင်းရေးတွက်အားလုံးဘယ်နှခုရမလဲဆိုရင်၄ခုရမှာဖြစ်ပါတယ်အဲ့ MD set ရဲ့ the set of h the set of t and the set of h, t ဆိုပြီးဆရာတို့ကဒီ event မှာဆရာတို့ဖြစ်နိုင်တဲ့ number of ဆက်အစုပိုင်းရေးတွက်အားလုံး၄မျိုးရမှာဖြစ်ပါတယ်နောက်တစ်ခါ now experiment ကတိုးစင်းတူကွန်သင်္ကြန်ပြားနှစ်ခုတောက်တယ်ဆိုတော့ experiment မှာဆိုရင်တော့သူ simple space မှာဖြစ်နိုင်တာ h, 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 d, d, h, d, d ဆရာတို့ဒီလိုပုံစံလေးဖော်ပြလို့ရသလို h, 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 d, d, h, d, d ဆိုပြီးတော့လည်းဆရာတို့ဖော်ပြလို့ရပါတယ်ဒီမှာဆရာတို့သူကရှင်းပြထားတာကတော့ဒီ event ဖြစ်တဲ့ the set of h, d ဆိုတာဘာလို့ဆိုလို့လဲဆိုရင်တော့ဆရာတို့တောက်လိုက်တဲ့ဒင်္ဂါပြားနှစ်ခုမှာပရမဒင်္ဂါပြားမှာက h ဆိုတဲ့ခေါင်းပြသပြီးတော့ဒုတိယဒင်္ဂါပြားမှာတော့ဆရာတို့တေးဆိုတဲ့ t ကိုဆရာတို့ပြသတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်နောက်တစ်ခါ rolling အတိုင်းအန်ဆာရောသလုံးလှိမ့်မယ်ဆိုရင်ဖြစ်နိုင်တဲ့ဖြစ်ရရလက်အားလုံးဆရာတို့ဘယ်နှခုဖြစ်နိုင်လဲဆိုရင်အားလုံး6ခုဖြစ်နိုင်ပါတယ်1 2 3 4 5 6ဆိုပြီးဖြစ်မှာဖြစ်တယ်အဲ့ဒါမှဆိုရင်တော့ simple space ရတဲ့ set of 1 2 3 4 5 6ပေါ့ဒီမှာဆရာတော်ဥမာဒီမှာရှင်းပြတာလေးဒီမှာတော့ဆရာတော်က simple space မှာ the set of 1 2 3 1 2 3 4 5 6ဒါကိုဆရာတို့ရဲ့ event အနေနဲ့ဖြစ်နိုင်တဲ့ဖြစ်ရတွေအားလုံးဆရာတော်ဘယ်နှခုရနိုင်မလဲဆိုရင်တော့ဒါကိုဆရာတို့ number of success ပေါ့သူရဲ့အစုပိုင်းရတော့ပြောလို့ရှိရင်သူကအထဲမှာအစုဝင်ရတော့က6 6ခုရှိတယ်အဲ့တော့ဆရာတို့ဒါဆိုရင်အစိုးရရေးတဲ့ဆရာတို့6ခုမို့လို့2ပါ6ဆိုရင်ဆရာတို့ဒါဆိုရင်2ပါ3 8ဒါဆိုဆရာတို့သူ့မှာနံပါတ်ဆက်ဆက်အားလုံး64တောင်ရမှာဖြစ်တယ်။အဲ့အများကြီးမို့လို့ဆရာတို့ sum အချို့ကိုပဲဆရာတို့ဒီမှာရှင်းလင်းပြတာမှာဖြစ်ပါတယ်။ပရမတ်ကု3ဆရာတို့ the set of 3နောက်တစ်ခုက the set of 4, 5, 6 the set of 2, 3, 5အဲ့တော့ဒါရတဲ့ the result ရဲ့ရလာက3ကိုဖော်ပြတာ4 5 6ဆိုတာ the result is at least 4လို့လည်းဆရာတို့ပြောလို့ရပါတယ်ဒါပေမဲ့အနည်းဆုံး4ရှိရမဆိုတော့4ဖြစ်လို့ရတယ်5ဖြစ်လို့ရတယ်6ဖြစ်လို့ရဒါဆိုရင်ဆရာတို့ဘယ်လိုမျိုးပြောလို့ရတယ်လဲဆိုရင် 2 3 5ဆိုတာ the real result က prime number တော်ရကင်းလို့ပြောရင်ဆရာတို့ဒါတွေကိုရေးပြရမှာဖြစ်ပါတယ်အဲ့တော့ဆရာတို့ကသူမေးထားတဲ့စာသားကိုကြည့်ပြီးတော့ဆရာတော်ကဘာကိုယူရမလဲဆိုတာကိုဆုံးဖြတ်မှာဖြစ်ပါတယ်နောက်တစ်ခုကဆရာတော် rolling two dice အန်ဇာရောနှလုံးလှိမ့်တဲ့အခါမှာကျတော့ဘယ်လိုမျိုးရမလဲဆိုရင်သူ့ဆရာတော်ရဖို့တဒီပဲဇာတ်လေးဆွဲပြီးတော့ဆရာတော်သူ့ရဲ့ simple space ကိုဆရာတော်ကရှားမှာဖြစ်ပါတယ်ဘယ်လိုရမလဲဆိုရင်ဆရာဒီဘက်မှာဆွဲပြပါမယ်ဆွဲပြတဲ့အခါမှာဆရာတော်ပရမအဆုံးဒီဇယားမှာဆရာတော်သိရမှာကအဇရောနှလုံးသွင်းဆိုရင် first part of an order pair ဆရာ order pair ပုံစံဆွဲမယ်ရေးရမယ်အဲ့ဒီမှာ first part ကကြတော့ first time ရဲ့မှာပေါ်မဲ့ကဏ္ဍဖြစ်ပြီးတော့ second part ကကြတော့ second time ပေါ်မှာပေါ်မဲ့ကဏ္ဍတွေကိုဆရာတော်ကဖော်ပြရမှာဖြစ်ပါတယ်အဲ့ဒါဆရာတော်ဒီလိုပုံစံလေးဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင်ဆရာတို့ပြောတဲ့အတိုင်းပဲဒီဆရာတို့ရေးတဲ့ဒီ order pair order pair ဆိုတာတော့လက်သေးခွေးထဲမှာ x, ပုံစံဖြစ်ပါတယ်။အဲ့ဒီကနေပြီးဒီ first part အားလုံးဒါ first time ရဲ့ number တွေဖြစ်ပြီးတော့ second part ကကြတော့
second day ရဲ့ number တွေပဲဖြစ်ပါတယ်ဒီမှာဆိုသူရဲ့ simple spin နေနဲ့အားလုံးဘယ်လောက်ရမလဲဆိုရင် 36 organs ရမှာဖြစ်ပါတယ်အားလုံး36ခုရမှာဖြစ်ပါတယ်ဒါကတော့ဘယ်လို experiment လဲဆိုတော့ answer တော့နှလုံး rolling two dice ပေါ့နော် answer တော့နှလုံးကိုလှိတဲ့အခါမှာရလာမယ် simple spin number တော့ organ အားလုံး36ရမှာဖြစ်ပါတယ်Now, sometimes it is convenient to use a tree diagram. Tree diagram နေနဲ့လဲဆရာတို့ကတနည်းပြောခက်ပြာပေါ့ခက်ပြာအုပ်စုနေနဲ့ခက်ပြာတဲ့ပုံစံနေနဲ့လဲဆရာတို့ဒီဖြစ်နိုင်တဲ့ဒီ possible organs ဖြစ်နိုင်တဲ့ရလဒ်တွေ in a simple space မှာရှိမဲ့ဖြစ်နိုင်တဲ့ရလဒ်တွေကိုစာရင်းပြုစုဖို့အတွက် tree diagram သုံးတဲ့ခါလဲရှိပါတယ်။ဥပမာပြောလို့ရှိရင်တော့ dozing a coin 3 times ပေါ့တင်္ဂါပြားတစ်ခုဆရာ3ချိန်တောက်မယ်အဲ့လိုမျိုးအခြေအနေဆိုဆရာတော့ 3 diagram ဆွဲပြီးတော့တွက်မှာဖြစ်တယ်။ဥပမာပြောလို့ရှိရင်ဆရာတော့3ချိန်တောက်တော့မလို့ first dose second dose third dose ပြီးရင် possible organs ပေါ့နော်။အဲ့တော့ဆရာတို့တင်္ဂါပြားမဟုတ်ဆိုရင် HD ရှိတယ်။အဲ့တော့ဆရာတို့ကပရမ first dose မှာ H ဆိုရင် second dose မှာ HD နောက်တော့ third dose မှာ HD HD ပြန်ခွဲလို့ရှိရင်ရမှာက HHH HHD HDS Hဒီဒီဆိုပြီးရရှိမှာဖြစ်တယ်ဒီလိုချင်းဆရာတို့ဒါက H နဲ့နောက်တော့ဆရာတို့ကအရှိကနေ H ညာမှာတီပြောင်းလို့ရှိရင် DH DHD DDH DDD ဆိုပြီးတော့ဆရာတို့ဒီမှာ၄ခုအရှိမှာ၄ခုဆိုသူရဲ့ simple space မှာအလုံး organ 6ခုရမှာဖြစ်ပါတယ်ဆရာတို့ S ဆိုတဲ့ဒီ capital letteras leo finite simple space လို့ဆရာတို့သတ်မှတ်မယ် for an experiment ဒီစမ်းသပ်ချက်တခုခုတော့ပေါ့အဲ့ဒီမှာဆရာတို့ဖြစ်လာမယ် all icons sorry all outcomes ရလက်အားလုံးက equally likely ဆိုတော့ဒန်းသူအခွင့်အရေးရှိရမှာဖြစ်တယ်ဆိုလိုတာကတော့သူတို့ဆရာတို့ကသူတို့က random ကြပန်ကြတာဖြစ်ပြီးတော့ဥပမာဆရာတို့ဒါအစားတော့သလုံးဆရာတို့လှည့်လိုက်လို့ရှိရင်လေဖြစ်ပေါ်လာမယ့် 1 2 3 4 5 6အားလုံးမှာဒါကြပန်ကြကြင်ဟာကြမှာဆရာတို့သိရမယ်ပြီးရင်ဒီ6ခုလုံးမှာဆရာတို့ဘယ်လိုဖြစ်ရမလဲ have an equal likelihood of occurrence သူ့မှာဆရာတို့ဖြစ်ပေါ်နိုင်တဲ့အခွင့်အရေးအားလုံးကိုဘာဖြစ်ရမလဲဒန်းသူပဲရှိရမှာဖြစ်ပါတယ်ဒါကိုဆိုလိုခြင်းဖြစ်ပါတယ်နောက်တစ်ခါသူဆရာတို့ကဒီမှာ simple နေနဲ့သတ်မှတ်တဲ့အခါမှာ probability of an event A ဆိုတဲ့ event ရဲ့probability လို့ရှင်ရှား PRA လို့အသေးပဲတတ်မှတ်တယ် in the simple space s အဲ့ဒါဆရာတို့ဒီမှာသူ့ရဲ့ probability of event a လို့ရှင်သူ့ရဲ့ပုံသဏ္ဍာန်ကတော့ formula ကတော့ p of a equal to number of organs in the event a by number of organs in the simple space s ဆိုပြီးတော့ဖြစ်မှာဖြစ်ပါတယ်ဆိုတော့အသေးပဲက a ဆိုတဲ့ဒီ event ရဲ့ probability လို့ရှင်အဲဆိုတဲ့ event ထဲမှာရှိတဲ့ organs ရလဒ်တွေရဲ့အရေတော့ကို simple space မှာရှိတဲ့ organs ရလဒ်တွေရဲ့အရေတော့နဲ့စားပြရမှာဖြစ်ပါတယ်။ဒါကြောင့် simple နဲ့ရေတော့ p of a equal to n of a by n of s ဆိုပြီးတော့ပဲဖြစ်မှာဖြစ်ပါတယ်။အဲဒီမှာ n of a ဆိုတာ number of element in the event a ဖြစ်ပြီးတော့ n of s ကတော့ number of organs in the simple space s ပဲဖြစ်ပါတယ်။ဆိုတော့ A ဆိုတာ event မှာရှိတဲ့ elements အစုဝင်တွေရဲ့ရည်သွဲဖြစ်ပြီးတော့ another S ဆိုတာကတော့ simple space ဆိုတဲ့ S ထဲမှာရှိတဲ့ organs ရလဒ်တွေရဲ့ number အရည်သွဲပဲဖြစ်ပါတယ်ဆရာတို့သတိပြုရမှာ for any event A မြည်သည့် A ဆိုတဲ့ဖြစ်ရမှာအတွက်မဆို P of A က is a real numberကိန်းစစ်တလုံးပဲဖြစ်ပါမယ်ပြီးရင်သူကကန့်သတ်ချက်နေတဲ့ဒီ p of a ကဘယ်နဲ့ပဲကြားမှာရှိမလဲဆိုရင် 0 နဲ့ 1 ကြားမှာပဲရှိရမှာဖြစ်ပါပြီးရင်ဆရာတော့ဘာနဲ့လဲညီလို့ရလဲ 0 နဲ့လည်းညီလို့ရလဲ 1 နဲ့လည်းညီလို့ရမှာဖြစ်ပါတယ်ဒီမှာဆရာတော့ဒီ empty set ဆိုတာဘလာစီရဲ့ probability ဖြစ်တဲ့ဆိုတဲ့ 0 ဖြစ်ပြီးတော့ simple space ရဲ့ probability ဆိုတော့ 1 ရမှာဖြစ်ပါတယ်ဆိုလိုတာဆရာတို့probability of an impossible event ပေါ့မဖြစ်နိုင်တဲ့ဖြစ်ရရဲ့ probability ဖြစ်တဲ့ဆိုရင် 0 ဖြစ်ပြီးတော့ p
တေချာတဲ့ဖြစ်ရရဖြစ်တဲ့ဇန်းဆိုရင်တော့ကျတော့ဝမ်းဆိုပြီးတော့ဆိုလိုတာပဲဖြစ်ပါတယ်ပြီးရင်မြည်သည့်ဖြစ်ရမှာမဆိုဆန့်ကျင်ဘက်ဖြစ်ရတဲ့ခုပေါင်းနေကျတော့ဘာနဲ့ညီတယ်လဲဆိုရင်တော့ဝမ်းနဲ့ညီတယ်ဆိုတာကိုဆရာတို့သိရမှာဖြစ်ပါတယ်အဲ့ဒီတော့ဆရာရဲ့သင်ခန်းစာကိုဒီမှာပဲရည်နာလိုက်ပါတယ်နောက်လာမယ့်သင်ခန်းစာတွေမှာလည်းဆက်လက်လေ့လာကြပါလို့အကြံပြုလိုပါတယ်အားလုံးကျေးဇူးတင်ပါတယ်ကျမ်းမာချမ်းသာကြပါစေ